Chicken လေးစားတန်ဖိုးထားပါတယ်ကျွန်တော်ရဲ့မေဟောင်းမိတ်တဲ့ကဆန်မာများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုပေါ့နော်ကျွန်တော်လက်ထဲမှာဒါဂိုင်းပြထားတဲ့ဒါကတ်ကပေါ့နော်ဒါလူတိုင်းလက်ရှိမှာအသုံးပြုနေကြကတ်ဖြစ်တဲ့အပြင်သုံး data ဆင့်ကတ်ကျွန်တော်တို့အဒန်ကနေထုတ်တယ်ပေါ့နော်အင်တာနက်တီးတန့်သုံးရတဲ့ကတ်ဒါကျွန်တော်တို့ Atom FlexiNet ဆိုရဲဒါအပြင်သုံး data ဆင့်ကတ်လေးဖြစ်ပါတယ်ဗျအဲ့တော့ဒီကောင်လေးကဘယ်လောက်တောင်မှပေါ့နော်တန်လဲဆိုရင်ဒါကျွန်တော်တို့ပေါ့နော်ကနဦးစဝယ်တဲ့အချိန်မှာသူက G80 ပါတယ်3000ခွဲပဲကျတယ်ဗျအဲ့အပြင်ကိုမှကျွန်တော်တို့ပေါ့နော်နောက်ပိုင်းသက်တမ်းပြန်တိုးမယ်ဆိုရင်အနည်းဆုံး9000ကျပ်ကနေပြီးတော့ကျွန်တော်တို့အများဆုံး3သိန်းထိတိုးလို့ရမယ်ကတ်မျိုးလေးဖြစ်ပါတယ် data carry လုပ်လို့ရမယ်အပြင်ကျွန်တော်တို့ပေါ့နော်မိမိဖုန်းထဲမှာထည့်သွင်းပြီးတော့ပေါ့နော်ကျွန်တော်တို့တန်းပြီးလဲအသုံးပြုရတယ်လို့ကျွန်တော်တို့ဒီလိုအိတ်ဆောင် portable pocket wifi set တွေနဲ့လည်းတွဲပြီးတော့သုံးကြပါတယ်ခင်ဗျတကယ်ပေါ့နော်ဒါကျွန်တော်တို့ internet နေ့စဉ်တူကအသုံးများတဲ့လူတွေပေါ့နော် usage အပြင်မှာအရန်သုံးတဲ့လူတွေအတွက်ပေါ့နော် online ကိုတောင်းလျှောက်ဖွင့်ပြီးသုံးနေရတဲ့သူတွေအလုံးလုံးနေရတဲ့သူတွေအတွက်ဒီကတ်ကလေးကမရှိမဖြစ်ဒါလိုအပ်ပါတယ်ခင်ဗျာမိမိတို့အိမ်မှာ fiber wifi နဲ့တထားတော်ညာလဲပေါ့နော်လက်ရှိအချိန်ဒီမှာကျိုးတွေဖြတ်တာတွေပေါ့နော်အဲ့လိုမျိုးတွေကြုံရလို့ပေါ့နော်ဘက်ကအနေနဲ့စောင့်ထားမယ်ဆိုလဲဒီ Atom FlexiNet G80 ပါပြီးသား3000ခွဲကျပ်ပဲကြာတင်မဲ့ကတ်ကလေးကိုစောင့်ထားလို့ရပါတယ်တက်တန်းပြန်တိုးမယ်ဆိုရင်လည်း9000ဘို့ 15GB 1000ဘို့ 35GB 16000ကျပ်ကိုကျွန်တော်တို့ 55GB ပြီးသွားလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒါ150GB ကိုပေါ့နော်ဒါ3000ကျပ်ပေါ့နော် GB 910ဆိုရင်3သိန်းကျပ်အထိကျွန်တော်တို့တိုးလို့ရပါတယ်ခင်ဗျဒီကတ်ကလေးတွေကိုကျွန်တော်တို့စီမှာပစ္စည်းရောက်ငွေချေစနစ်နဲ့ဝယ်လို့ရပါတယ်ရန်ကုန်မြို့တွင်းကိုလည်းကျွန်တော်တို့မှာယူပြီးဒါဒီနေ့မှာရဲ့မနက်ဖြန်တစ်ပတ်ခါ1ရက်ကနေ2ရက်အတွင်းအပြီးပို့ဆောင်ပေးပါတယ်ခင်ဗျကျွန်တော်တို့နေဝိကဆန်မာရဲ့အနေနဲ့လည်းယုံကြည်စိတ်ချစွာဖြင့်မှာလို့ရပါတယ်ကျွန်တော်တို့ TikTok channel ရတော့ပေါ့နော်ကျွန်တော်ချက်ပေါက်လေးတော့မသုံးပါဘူးမှာလို့မယ်ဆိုလို့ရှိရင်ဦးစားပေးဖုန်းနံပါတ်3998383662 399663 143941မှာမှာလို့ရပါတယ်ခင်ဗျာဒီလိုကက်လေးနဲ့ဆက်ကလေးဒီလိုတစ်စုံနဲ့တွဲဝယ်လို့ရပါတယ်เนาะအဲ့တော့မိတ်ဆွေများအနေနဲ့ဒီလိုမျိုးတွဲဝယ်ခြင်းနဲ့ဆိုလဲကျွန်တော်တို့ဒီမှာဝယ်လို့ရပါတယ်ဆက်ပလက်ကတစ်စုံဝယ်ယူမယ်ဆိုလို့ရှိရင်ကျွန်တော်တို့3,900ကျပ်ကျမှာဖြစ်ပြီးတော့ဒီဆက်ကိုဝယ်ယူတဲ့ customer ရဲ့အနေနဲ့ကနောက်ထပ်ပေါ့เนาะကျွန်တော်တို့ Git 30ဒါလက်ဆောင်အနေနဲ့ကျွန်တော်တို့ဘက်ကထည့်သွင်းပေးသွားမှာဖြစ်ပါတယ်ဆိုတဲ့အကြောင်းသတင်းကောင်းပါလိုက်ခင်သတင်းကောင်းပါလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ